ဒီမှာပြထားတဲ့ပုံမှာပြထားတဲ့ဒီပေါ့နော်ဒီဖြစ်စဉ်ကဘယ်နေရာမှာလဲပေါ့နော်ကျွန်တော်လည်းလောလောဆယ်ဟိုဒီအသိမ်ဘက်ရောက်နေလို့ဒီဖြစ်စဉ်ကဘယ်နေရာမှာလဲဆိုတာလေးကိုဟိုသိကျင်တယ်ပေါ့နော်ကျွန်တော်ရဲ့ဒီညီကိုလေးကနေပြီးတော့လာပြီးတော့ဒီသတင်းလေးကိုမေးတယ်ဗျမေးတော့ကျွန်တော်ကလည်းအခုကလိုင်သားမှာမရှိတော့လိုင်သားလို့တော့ပြောတယ်ကျွန်တော်ဒီသားမိရဲ့အခြေအနေလေးရဲ့ဒီသားမိလက်ရှိရလွတ်သွားတာလားဒါမှမဟုတ်သူတို့ရေးယူထားတာလားဒါမှမဟုတ်ဒီဆိုင်ရရောဘယ်နေရာလေးလဲဒီဖြစ်စဉ်ကဘယ်နားလေးမှာဖြစ်တာလဲဆိုတာလေးကိုသိတဲ့ညီကိုတွေမောင်နှမတွေရှိလို့ရှိရင်ကျွန်တော်တစ်ချက်လောက်အဲ့ဒါလေးပြောပြပါအောင်လို့ဒီကလေးတွေဒီမိသားစုဒီသားမိရဲ့လိပ်စာကိုသိလို့ရှိရင်လည်းနေရာကိုသိရင်လည်းကျွန်တော်တစ်ချက်လောက်နော်ချက်ပေါက်ကနေပဲဖြစ်ဖြစ်ကျွန်တော်ဒီပေါ့နော်ဖုန်းဆက်ပြီးပဲဖြစ်ဖြစ် message ရပဲဖြစ်ဖြစ် Viber ပဲဖြစ်ဖြစ်ကျွန်တော်တစ်ချက်လောက်ကိုညီပြီးပြောပြပါအောင်လို့ဘာဖြစ်လို့လဲဆိုတော့ဟိုဒီဖြစ်စဉ်ကတော့သူကတော့ဟုတ်ပြီသူခိုးတာတော့သူခိုးတယ်ပေါ့နော်ကျွန်တော်တို့မြင်တာတော့သူခိုးတယ်ထင်တာပေါ့ခိုးတယ်ဒါပေမဲ့ဟိုဒီဟိုပေါ့နော်ဒီလိုရိုင်းတဲ့နှိပ်စက်ညင်ပန်းတာကြတော့ဟိုအများပြည်သူအနေနဲ့ကတော့အဆင်မပြေဘူးပေါ့လေကျွန်တော်တို့အဲ့တော့သူဒီဟုတ်တယ်သူဘက်ကမားခဲ့တယ်မှန်တယ်ဒါပေမဲ့ဒီလိုကြီးညင်ပန်းနှိပ်စက်တိုင်ဒီမှာခြီတာမျိုးတို့ပေါ့နော်ဟိုရိုက်တာတော့မျက်နှာတွေပဲရိုက်တာဟုတ်ဒါရိုက်တဲ့လူကိုလည်းကျွန်တော်ကဒါအပြစ်ပြောဖို့အရေးယူဖို့ကျွန်တော်တို့ကသူ့ကိုဒုက္ခပေးဖို့လည်းကျွန်တော်တို့မရှိဘူးเนาะဒါသူ့ကိစ္စသူ့အကြောင်းသူဖြစ်တဲ့ပြဿနာကိုသူရှင်းရမှာကျွန်တော်တို့ကြတော့ဒီသားမီးရဲ့အခြေအနေလေးကိုကျွန်တော်တို့သိကျင်တယ်ကျွန်တော်တို့တတ်နိုင်တဲ့ဟာလေးကိုကူညီကျင်တယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ဘောနော်ဒီသားမီးနေတဲ့လိပ်စာလေးရယ်ဘောနော်လက်ရှိအခြေအနေလေးပေါ့လေလက်ရှိအခြေအနေလေးဒီသားမီးကလွတ်သွားတာလားဒါမှမဟုတ်ပေါ့နော်ဒီသားမီးလေးကအခုအရေးယူခံရတာလားဒါမှမဟုတ်သူတို့အိမ်မှာရှိနေတာလားပေါ့နော်ရှိနေတယ်ဆိုလို့ရှိရင်လည်းသူတို့အိမ်လိပ်စာလေးကိုသိကျင်တယ်အရေးယူခံရတယ်ဆိုလည်းကျွန်တော်တို့ဒီသူတို့ကဘယ်မှာရှိတယ်ဘယ်မှာအရေးယူခံရလဲဒါမှမဟုတ်ဒီဖြစ်စဉ်ဖြစ်သွားတဲ့အဓိကဖြစ်စဉ်ဖြစ်သွားတဲ့နေရာလေးကဘယ်နေရာလဲနဲ့နောက်သူတို့ဒီသားမီးနေတဲ့နေရာလေးကဘယ်နေရာလဲဆိုတာလေးကိုကျွန်တော်ဟိုအဓိကသိကျင်တာပေါ့နော်အခုမနေ့ပြန်ကြလို့ရှိရင်တော့ကျွန်တော်ဒီရန်ကုန်ပြန်ရောက်မှာပေါ့ရန်ကုန်ပြန်ရောက်တဲ့ခါကျလို့ရှိရင်အဲ့ဒီကိစ္စလေးကိုကျွန်တော်အတက်နိုင်ဆုံးဟိုကိုတက်နိုင်တဲ့ဘက်ကနေပဲကျွန်တော်ကူညီခြင်းတယ်ဘောနော်ဘာကူညီလို့ရမလဲပေါ့ဒါဟိုဒီရိုင်းတဲ့နှိမ့်ဆက်ပြီးတော့ဒီလောက်တဲ့လူတွေကိုလည်းကျွန်တော်ကအပြစ်ပြောတာမဟုတ်ဘူးပေါ့နော်သူတို့အပြစ်ရှိတယ်ဆိုရင်သူတို့အပြစ်ကိုသူတို့ရှင်းရမှာကျွန်တော်ကဟိုဘာကူညီနိုင်လဲဆိုတာပဲကျွန်တော်ကကူညီနေတာเนาะအခုကျွန်တော်ရဲ့ညီကိုတွေကျွန်တော်တငယ်ချင်းတွေကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်တချို့ဟိုဆရာဝန်ကြီးတွေလည်းကျွန်တော်လမ်းဆက်တာရှိတယ်ဗျတချို့အမှုပညာရှင်တွေလည်းကျွန်တော်လမ်းဆက်တာရှိတယ်ဒီသားမိကိုဟိုအခြေအနေလေးကိုသိကျင်တာပေါ့နော်ဟုတ်ကဲ့ပါကျွန်တော်တင်တစ်ချက်လောက်ဟိုအမြန်လေးပြန်ပြီးတော့ဟိုဆက်သွယ်ပေးစေချင်ပါတယ်ကျွန်တော်ပြောပြပေးစေချင်ပါတယ်ဗျကျေးဇူးတင်ပါတယ်